Since Myanmar's President Thein came to power in 2011, over 900 political prisoners have been released. But many who have been freed are struggling to fit back into society. Their friends and family often ostracize them because they're afraid to be associated with political prisoners. And finding work is extremely difficult. Ko Sui speaks to two former political prisoners who are trying to rebuild their lives. ညနေချိန်မှာကျွန်တော်ရောက်သွားတဲ့အချိန်မှာကျွန်တော်ကထမင်းမစားခဲ့ရသေးဘူးအဲ့တော့ဆောင်းကတယောက်ကနေပြီးတော့ထမင်းစားပြီလားမစားရသေးဘူးဟုတ်ပြီဒါဆိုကျွန်တော်ထမင်းစားမလားစားမယ်ပေါ့စားမယ်လို့ပြောတဲ့အချိန်မှာကျွန်တော်ထမင်းရှေ့မှာပကံများကိုချလိုက်တော့ကျွန်တော်ထမင်းကြော်မှလို့ကျွန်တော်ပြောသွားတယ်ဒါပေမဲ့တကယ်စဉ်းစားကြည့်ရတော့အဲ့ဒါထမင်းကအေးနေတာပဲထမင်းကအေးပြီးတော့နီးရဲပြီးတော့လိမ့်ကောင်းတယ်ကျွန်တော်ထမင်းကြော်မှတ်တယ် Windsor Sein still remembers his first night in prison. After joining the 2007 monk-led uprising against the government, he went into hiding. But 2 years later, he was captured by government spies and sentenced to 15 years in prison. He was released last year in a presidential amnesty. ပြင်ကြရဲဘယ်ပါတီမှမဝင်ဘူးနိုင်ငံရေးသမားလောက်တာထက်စားရင်ကျွန်တော်သတင်းစာသမားလုပ်မယ်ကျွန်တော်သတင်းတောက်ပဲဝါသနာအရာရောနောက်တစ်ချက်ကဒီထက်မှလိလာမှုအရာရောပေါ့ကျွန်တော်လုပ်ခဲ့ပါတယ်စာအုပ်တွေဖတ်ခဲ့တယ်နောက်ဒီသတင်းစာဆရာတွေထောင်ကျလာတယ်ဆိုရင်သူတို့နဲ့တွေ့လို့ရှိရင်သူတို့ရှာပညာယူပေါ့နော်အဲ့လိုမျိုးတွေလုပ်ခဲ့ပါတယ် But after being released, it was difficult to find work. လုပ်တစ်ခုရအောင်ပေါ့နော်လုပ်တစ်ခုရအောင်ကျွန်တော်တစ်နှစ်လောက်လဲစောင့်လိုက်ရတယ်ဒီလုပ်တစ်ခုရအောင်နောက်တစ်ချက်ကအခက်ခဲကဘာတွေသွားတွေ့လဲဆိုတော့ကျွန်တော်တို့ကဒီနိုင်ငံရေးအကျဉ်းသားပေါ့နိုင်ချင်းဆိုတဲ့ဟာကိုတတ်မှတ်ပြီးတော့တချို့ဒီသတင်းစာတိုက်တွေကအခက်ခဲတွေကကျွန်တော်တို့လက်မခံချင်တာမျိုးတွေလေကြုံတွေ့ခဲ့ရတယ်သွားလျှောက်တဲ့အခါမျိုးမှာနောက်တစ်ခါကျကျွန်တော်တို့မှာအားနည်းချက်ကဘာလဲဆိုတော့ကျွန်တော်ဘွဲမရခဲ့ဘူးအဲ့ဘွဲမရတာကိုထောက်ပြီးဘွဲမရလို့ဆိုပြီးတော့ဘွဲမရတာကိုတော့အကြောင်းပြတယ်သို့တော်တေးကြတာတခုကကျွန်တော်တို့ကနိုင်ချင်းဖြစ်နေတယ် Employers don't want to be associated with former political prisoners as they fear reprisals from the government. Sein Sui had a similar experience. He was jailed for taking part in the anti-government student movement of 1998. He spent 14 years in jail before being released last year. ပြန်လွတ်လာတဲ့အသက်ကလည်းအခု40နာနီးနေ40နာနီးနေပြီဆိုတော့တခြားနေရာတွေမှာဝင်လုပ်ဖို့လည်းတော်တော်အဆင်မပြေဘူး Most political prisoners were students when they were jailed, and years in prison, often beaten and kept in solitary confinement, have taken its toll on their mental health. အဲ့ကျွန်တော်တို့မှာအဲ့ခက်နေတာအဲ့ capacity ကလိုနေတာပေါ့ပြန်ပြီးတော့တင်တဲ့အခါကျတော့လေဟိုကအုံတော့ကတိတ်မကောင်းဘူး Many suffer from post-traumatic stress disorder. With no rehabilitation program, many former prisoners end up on the streets, homeless and jobless. Windsor Sein and Sein Sui are among the relatively lucky ones. After some time, they've been able to find work. Windsor Sein is now a journalist for the Venus News Journal. ဒီမှာကျွန်တော်တို့ကပြီးနိုင်စွာမရှိသေးဘူးဘာလို့ဆိုတော့ပြည်သူလူထုကိုဘာဖြစ်ပြနေဆိုတာကိုပဲချပြလို့ရသေးတယ်ကျွန်တော်တို့ကိုယ်ပိုင်နောက်ကျွန်တော်တို့ရဲ့အာဘောနဲ့ကျွန်တော်တို့ပြောပိုင်ခွင့်အားနည်းသေးတယ် And Sein Sui has plans to become a taxi driver. ဆင်ကကျွန်တော်ဗာစဉ်းစားတာဆိုဒီကားမောင်းတင်တဲ့တွေပဲတက်ပြီးတော့ကားလေးပါမောင်းပေါ့ဒီကားမောင်းတက်လို့ရှင်လေဘာပြောထိုက်တဲ့ဝင်ဝင်လေးတော့ရတယ် The Assistance Association for Political Prisoners is a group that helps former political prisoners get back on their feet. ဒီခေါ်ဒီဉာဏ်ပညာတွေကိုတက်ကတ်တယ်လို့ခံစားခဲ့ရရှိတယ်။အဲ့လိုခံစားခဲ့ရတဲ့အခါကျတော့ထောင်ထွက်လာပြီးတဲ့အခါမှာအသိပညာချို့တဲ့မှုနောက်အတတ်ပညာချို့တဲ့မှုအဲ့ဒါတွေကြောင့်အလုပ်တိုင်းကောင်းကောင်းနေမရတာရှိတယ်။နောက်တစ်ခုကအစိုးရကိုယ်တိုင်ကထောင်ကနေထွက်လာပြီးတဲ့အချိန်မှာနိုင်ငံသားတယောက်ရတဲ့အခွင့်အရေးတွေကိုနိုင်ငံရေးကျင်းသားရဲ့ဟောင်းတွေကိုမပေးဘူး။ဒီထောင်လိုင်းရေးတွေနောက်အာဏာပိုင်အဆင့်ဆင့်ကနေပြီးတော့စောင့်ကြည့်တာတွေနောက်တချို့ဒီစီးပွားရေးလုပ်ငန်းရှင်တွေကိုဖိအားပေးတာတွေဒါတွေကြောင့်ဒီစီးပွားရေးလုပ်ငန်းရှင်တွေကလည်းနိုင်ငံရေးကျင်းသားဟောင်းတွေကိုဖြစ်နေတယ်များရှောင်ပြီးတော့အလုပ်ဆိုရင်လည်းသူတို့စီမှာလွယ်လွယ်ကူကူမခန့်နိုင်ဘူး And the group provides vocational training. ပြီးတော့အဲ့လိုဖုံးပြင်ဆိုင်လေးတွေဖွင့်ဖို့ကြိုးစားနေကြတာတွေလည်းရှိပါတယ်တချို့ကျတော့လည်းဒီစိုက်ကားပဲနေနိုင်တယ်ဆိုတော့စိုက်ကားပဲနေနိုင်တဲ့အခါမှာစိုက်ကားနေနိုင်ဖို့တော့ကျွန်တော်တို့ဖန်တီးပေးတာမျိုးတွေရှိတယ်ဒါတွေကိုတော့ကျွန်တော်တို့ဖန်တီးပေးတာရှိတော့တချို့ကျတော့အယောင်းဝယ်လုပ်ငန်းအသေးလေးတွေလုပ်နေတာရှိတယ်ဒါလေးတွေကိုအယောင်းဝယ်လုပ်ငန်းလေးတွေနောက်တချို့နေရာတွေမှာတော့တာရီဘက်မှာဆိုလို့ရှိရင်တော့တချို့လူတွေကိုစိုက်ပျိုးရေးလုပ်ငန်းလေးတွေလုပ်နေအောင်ကျွန်တော်တို့ဖန်တီးပေးရတာရှိတယ်တချို့နယ်တွေမှာတော့ဒီမိုးလူရေးလုပ်ငန်းလေးတွေလုပ်တာအောင်ကျွန်တော်တို့ပံ့ပိုးပေးရတာရှိပါတယ် Since coming to power, President Sein has released hundreds of political prisoners, but 200 still remain behind bars. Many feel they are being used as political tools.
only released at times of diplomatic or state visits, and once released, they are given no help from the government. Without proper help, the people who were imprisoned for speaking out against injustice and oppression are left jobless and vulnerable.